အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ဒီနေ့တော့ချိုစင်းရဲ့တငယ်ချင်းတွေလာတော့ဘူးတိကျော်လေးကြော်စားပါမယ်ရှင်တငယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြအောင်နော်အခုကျွန်တော်တို့ကဒါတငယ်ချင်းချိုစင်ချိုးစီမှာလာပြီးတော့ပေါ့နော်ဘူးတိကျော်ကြော်လေးစားကြတငယ်ချင်းရဲ့လက်ရအရန်ကောင်းတော့လေဘူးတိရကြတော့လေတငယ်ချင်းရဲ့ channel ရပဲနောက်ခွေးမှာ channel ရှိရအဲဘူးတိတကယ် organic စစ်စစ်ကိုကျွန်တော်တို့ရွေးပြီးတော့ဟုတ်ကဲ့အရင်ဦးဆုံးဘူးတိကိုခွန်ခွာပါမယ်ရှင်ပြီးသွားရင်တော့ကိုစိတ်ကြိုက်ပေါ့နော်ဘူးတိလေးတွေကိုလှီးပါမယ်ရှင်စိတ်ကြိုက်လှီးလို့ရပါတယ်နော်ပြီးသွားရင်တော့ကျွန်မမုံနှစ်ဖြော်ပါမယ်အကျော်မုတ်ထည့်ပါမယ်ရှင်စားထည့်ပါမယ်ရှင်ပြီးရင်တော့ဆော်ဒါမုတ်ဆော်ဒါတော့အများကြီးမထည့်ရပါဘူးနော်အချိုမုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့ကျမတို့ရေကိုနည်းနည်းချင်းပေါ့နော်ထည့်ပြီးတော့မုံနှစ်ကိုဖြော်ရပါမယ်ရှင်မုံနှစ်ကကြော်တဲ့အခါမှာမုံနှစ်ကအရင်ကျဲနေနေမကောင်းပါဘူးရှင်ပြစ်လွန်အားကြီးနေမကောင်းပါဘူးနော်အနေတော်လေးဖြော်ရပါမယ်ရှင်ဒါမှသာကြော်ရတာအဆင်ပြေမှာပါနော်အိုးပူလာပြီဆိုရင်တော့ကျမစီထဲပါတယ်ရှင်စီလေးပူလာပြီဆိုရင်တော့ကျမဒီမုံနှစ်ထဲကိုစောစောကလှီးထားတဲ့ဘူးသီးလေးတွေထည့်ပြီးတော့မုံနှစ်နဲ့စိန်လိုက်ပါတယ်နော်ပြီးရင်တော့တစ်ခုချင်းစီကျမဒဲဦးလေးထည့်ပြီးကြော်ပါမယ်ရှင်ပြီးရင်တော့ကျမဟိုဘက်ဒီဘက်ကလေးလှန်ပေးရပါမယ်နော်မီးကိုလည်းအတားအပြင်းမလုပ်ရပါဘူးရှင်မီးကိုအလျှော့အတင်းလေးလုပ်ရပါမယ်ရှင်ဒါတငယ်ချင်းတွေနဲ့ကြော်စားတာပေါ့နော်ကျမတငယ်ချင်းတွေအိမ်လာတော့တငယ်ချင်းရဲ့ကြော်စားကြတာပါရှင်ဒီမှာနေလောက်တဲ့ဟာကိုယ့်ဘက်ကိုဝယ်ပြီးသားမဟုတ်တော့နော်စီတီမက်ကဝယ်တဲ့ဟာမဟုတ်တော့တကယ်ချင်းကိုယ့်ဘက်ကိုဟုတ်မိတ်လေးလောက်ထားတဲ့ဟာပေါ့နော်ဟုတ်မိတ်လေးဖြစ်တဲ့နောက်ပြီးကြတော့ဘူးတီရကြတော့လေတကယ်ချင်း channel ရပဲနောက်ခွေးမှာ channel ရှိရအဲဘူးတီတကယ် organic စစ်စစ်ကိုကျွန်တော်တို့ရွေးပြီးတော့ဒါပထမဦးဆုံးဒါကြည့်ရပါတော့ပထမဆုံးကြည့်ရလားဟုတ်ကဲ့အဲ့ဒါမဟုတ်ဖျက်ပြကျွေးရအောင်ကျွေးရနော်ဒီမှာဆက်လက်ရက်ကလည်းနောက်မှဆက်ထားတယ်အေးဟုတ်တယ်တကယ်ဒီဆက်လက်ရက်လေးကလည်း organic ပဲ farming ကရန်ကောင်းတယ်ကိုယ်တိုင်စိုက်ထားတဲ့ဟာတွေအခုဆိုရင်တော့ဘူးသီးကြော်လေးတွေဟိုဘက်ဒီဘက်လှန်ပြီးတော့အနေတော်ပေါ့နော်အရင်တူဝါမှလည်းဆိုလို့အနေတော်နေထားဆိုရင်ရပါပြီရှင်ဒီလောက်နေထားဆိုရင်ကျမတို့ဆယ်လို့ရပါပြီနော်ဘူးသီးကြော်လေးတွေကကျွတ်ပြီးတော့အရန်စားလို့ကောင်းပါတယ်ရှင်ဒီမှာအချင်ထဲကိုတော့ကျမပဲမှုတ်အကျက်မှုတ်ကဲငရုတ်သီးအကျက်မှုတ်ကဲထည့်ပါတယ်ရှင်အချင်ကတော့ကျမကမကြီးသီးကိုကြိုပြီးတော့အရသာလေးတွေထည့်ပြီးကြိုလိုက်တယ်ပြီးရင်ကြက်သွန်ဖြူနဲ့ငရုတ်သီးစိမ်းကိုလှော်ပြီးတော့ကြိတ်လိုက်တယ်ပြီးရင်ထညက်ရည်တွေလည်းကြိုပြီးတော့ဒီအချင်နဲ့ပေါ့နော်ရောပြီးတော့ထည့်ပြီးတော့ကျမဖြော်လိုက်ပါတယ်ရှင်ဒီအချင်လေးနဲ့လည်းအကျော်လေးနဲ့တအားလိုက်ပါတယ်နော်တငယ်ချင်းတို့မနက်ခင်းမှလည်းကြော်စားလို့ရတယ်နေကင်းပဲအစာပြေလည်းကြော်စားလို့ရပါရှင်တငယ်ချင်းတို့ကြော်စားကြည့်ကြပါနော်ပြီးတော့ကျွန်မကောင်းငင်းမောင်းလေးလည်းဝယ်လိုက်တယ်ပြီးတော့ငချောက်ပေါ့နော်အာပြဲကြောက်ကြော်လေးလည်းအိမ်မှာရှိနေတော့ငချောက်နဲ့ဘူးသီးကြော်လေးနဲ့ဒီအာပြဲကြောက်အင်မတန်လိုက်ဖက်ပါလေနော်ဟိုချိုစင်ကတငယ်ချင်းတွေနဲ့စားတဲ့ဗီဒီယိုတော့ကျွန်မမရိုက်ဖြစ်လိုက်ဘူးရှင်ဒါလေးကတော့ကျမတို့ဇနီးမောင်နှံစားတာလေးရိုက်ထားတာပါနော်တငယ်ချင်းတို့အားပေးကြပါအောင်နော်